project တစ်ခုရဲ့မြောက်ရက်ကိုချိန်နေရတာတကယ်ကိုခေါင်းစားစရာကောင်းတဲ့ကိစ္စတစ်ခုလို့ဖြစ်နေတတ်တယ်မလားကဲဒီနေ့မှာတော့အဲ့ဒီပြဿနာကိုလွယ်လွယ်ကူကူဖြေရှင်းပေးနိုင်မယ် project north နဲ့ true north ဆိုတဲ့မြောက်ရက်နဲ့မြောက်အကြောင်းကိုအတူတူလေ့လာကြည့်ကြအောင် ဒီဇိုင်းပညာရှင်တော်တော်များများကြုံဖူးကြတဲ့အခက်အခဲတစ်ခုရှိပါတယ်အဲ့ဒါကတော့ site plan ပေါ်မှာစောင်းနေတဲ့အဆောက်အုံတစ်ခုကို computer screen ပေါ်မှာမြင်ဖြောနေတဲ့အလုပ်လုပ်ရတဲ့အခါအာယုံနောက်ရတဲ့ခန်းစားချက်မျိုးပါမယ်ဟုတ်တယ်လေတကယ်လောကမှာမိကွက်တွေကပြီးပြည့်စုံတဲ့ထောက်မှန်စတူကန်ပုံစံမျိုးတဲ့တဲ့မှန်မှန်ကြီးရှိမနေတာဘူးပေါ့ဒါပေမဲ့ကျွန်တော်တို့အသုံးပြုနေတဲ့ design software တွေကတော့မြင်းဖြောင်းနေထောက်မှန်နေတဲ့အလုပ်လုပ်ဖို့အဓိကထားတည်ဆောက်ထားတာပါအဲ့ဒီနှစ်ခုကြားကကွာဟချက်ကမဲ့ကျွန်တော်တို့အလုပ်တွေကိုနောင်နေစေတဲ့အဓိကတရားခံဖြစ်နေတာပေါ့ဒီပြဿနာကိုထောက်မှန်ချင်းဆိုင်ရာအချက်အတဲလို့တောင်ခေါ်ကြပါတယ်ဆိုလိုတာကတော့ screen ပေါ်မှာမြင်းတွေကိုဖြောင်းဖြောင်းတန်းတန်းဆွဲခြင်းပြင်မဲ့တကယ် site ကစောင်းနေတော့အလုပ်လုပ်ရတာထိရောက်မှုမရှိတဲ့စင်ခေါ်မှုမျိုးပေါ့ဗျာဒီလိုလေးစိတ်ကူးကြည့်လိုက်ပါစာရွက်ကိုတော့ဖြောင်းဖြောင်းကြီးထားပြီးအထက်ကအဆောက်အုံကိုတော့စောင်းပြီးဆွဲနေရတယ်လို့ပဲတကယ်ကိုလက်ရောခေါင်းရောရှုပ်ထွေးစေတဲ့အခြေအနေမျိုးပါအဲ့တော့မေးစရာရှိတာကဒီလိုစိတ်ရှုပ်စရာကောင်းတဲ့ပြဿနာတဲ့ဖြည့်ရှင်းနည်းရောမရှိဘူးသားဆိုလာပါပဲကောင်းတာကတော့ဗျာကျွန်တော်သုံးနေတဲ့ software တွေထဲမှာပဲဒီပြဿနာကိုလွယ်လွယ်ကူကူဖြည့်ရှင်းနိုင်မယ်နည်းလမ်းတစ်ခုပါပြီးသားဖြစ်နေပါတယ်အဖြေကတော့မြောက်အရက်တစ်မျိုးဆိုတဲ့သဘောတရားလေးတွေမှာရှိနေပါတယ်ဒါကကျွန်တော်တို့ရဲ့ virtual world နဲ့ real world ကိုပြီးပြည့်စုံအောင်ပေါင်းစပ်ပေးမယ့်နည်းလမ်းတစ်ခုပါပဲကဲဒီမှာ project north ဆိုတာကကျွန်တော်တို့အလုပ်လုပ်ရလွယ်အောင် screen ကိုဖြောင်းတန်းပေးထားတဲ့အဆင်ပြေမြောက်ရက်ပေါ့ true north ကကြတော့တကက်ကဘာဘာကမြေပုံနဲ့တစ်ထပ်တီးကျရဲ့အမှန်တကက်မြောက်ရက်ဖြစ်ပါတယ်ဆိုတော့တစ်ခုကအလုပ်လုပ်ရလွယ်ဖို့နောက်တစ်ခုကတိကျဖို့အတွက်တည်တံ့စီပါပဲ project north ရဲ့အဓိကရည်ရွယ်ချက်ကရှင်းလေးပဲပါဘလို့ပဲစောင်းနေတဲ့ project တွေနေပါစေ screen ပေါ်မှာတော့ငင်းတွေကိုဖြုံဖြုံတန်တန်ထောက်မှန်ကြနဲ့လွယ်လွယ်ကူကူအလုပ်လုပ်နိုင်ဖို့ပါပဲ True North ကတော့တကယ်လက်တွေ့ကဘာနဲ့ချိတ်ဆက်ပေးတဲ့အရာပေါ့နော်ဥပမာနေအောင်ကြီးကဘယ်ဘက်ကလာမှလဲအရေးကဘယ်လိုကြမလဲဆိုတာကိုတိတိကျကျလေ့လာခြင်းနေဆိုရင် True North ကမရှိလို့မဖြစ်ပါဘူးဟုတ်ပြီသဘောတရားကိုတော့တီးသွားပြီဆိုတော့ဒီစွမ်းအားကိုလက်တွေ့မှာဘယ်လိုအသုံးချမလဲဆိုတာကိုအတူတူကြည့်လိုက်ကြအောင်အရာအားလုံးရဲ့အစကတော့ project base point ပါပဲဒါကို project တစ်ခုလုံးရဲ့ control center လို့တောင်ပြောလို့ရပါတယ်သူ့ထက်က angle to true north ဆိုတဲ့ setting လေးတစ်ခုတည်းကပဲအရာအားလုံးကိုပြောင်းလဲပေးနိုင်မှာပါလောမဲ့စင်ကြီးကအရန်ရိုးရှိပါတယ်ပထမဆုံး site view မှာ project base point ကိုရှာလိုက်ပါပြီးရင် true north နဲ့လွဲနေတဲ့ degree ကို angle to true north မှာထည့်ပေးလိုက်ပါဒါပြီးသွားပြီဆိုရင်တော့ properties panel ထဲမှာ project north နဲ့ true north ကြာကိုကြိုက်သလိုဖြောင်းလို့ရတော့ပါပြီဒီနေရာမှာလိုအပ်တဲ့ degree ကိုသာတိကျကျထည့်သွင်းလိုက်မယ်ဆိုရင်ကျွန်တော်ရဲ့ version model ဟာတကယ်ကဘာနဲ့တစ်ထပ်တီကျသွားမှာပါဒါကတိကျမှန်ကန်မှုအတွက်အရေးကြီးဆုံးစံတစ်ခုပါပဲဒီလိုချိန်ကြီးလိုက်ချင်းရဲ့အကောင်းဆုံးရလဒ်ကတော့လွတ်လပ်မှုပါပဲဗျာခလုတ်တစ်ချက်နှိမ့်လိုက်ယုံနဲ့အလုပ်လုပ်ရလွယ်ကူတဲ့မြင်းဖြောင်ကဘာ project north နဲ့တကယ် site အနေထားအတိုင်းမြင်ရတဲ့ကဘာ true north ကြားကိုလွတ်လပ်စွာကူးပြောင်းနိုင်တော့ပါပြီကဲဒါဆိုဒီနီလန်းကိုကျွမ်းကျင်ပိုင်းနိုင်သွားခြင်းကကျွန်တော်တို့ရဲ့နေ့စဉ်အလုပ်တွေကိုဘယ်လိုများအကျိုးသက်ရောက်မှုရှိစေမလဲတကယ်လက်တွေ့မှာဘာတွေပြောင်းလဲသွားမလဲဆိုတာကြည့်လိုက်အောင်ရရှိလာမယ့်အကျိုးကျေးဇူးတွေကတကယ်ကိုကြီးမားပါတယ်အလုပ်တွေပုံမြန်ဆန်းလာမယ် site plan တွေပိုတီးကြလာမယ်နေအောင်ကြည်လေးလာမှုတွေကလက်တွေ့နဲ့တစ်ထပ်တီးကြလာမယ်အရေးကြီးဆုံးကတော့ဗျာနောက်ပိုင်းမှာဖြစ်လာနိုင်တဲ့ကုန်ကျစရိတ်ကြီးမားတဲ့အမားတွေကိုကြိုတင်ရှောင်ရှားနိုင်မှာဖြစ်ပါတယ်ဒါကြောင့်မှတ်ထားမှာကတော့မြောက်ရက်နှမျိုးကိုကျွမ်းကျင်သွားခြင်းဆိုတာရှုပ်ထွေးမှုတွေကိုကိုယ့်ရဲ့ထိန်းချုပ်နိုင်စွမ်းဖြင့်ပြောင်းလဲလိုက်တာနဲ့အတူတူပါပဲကဲမြောက်ရက်ကတော့ထိန်းချုပ်နိုင်သွားပြီဒါဆိုရင်တခြားပြီးလို့ project setting တွေထဲမှာဒီလိုမျိုးခေါ်ထားတဲ့စွမ်းအားတွေရှိနေနိုင်တယ်လေဆက်ပြီးလို့စူးစမ်းလေ့လာကြည့်ကြပါပဲ